ကဲအားလုံးလွန်ဆန္ဒများပြည့်ကြပါစေလို့မေတ္တာပို့သပါတယ်နော်ကျွန်တော်တို့လူတိုင်းအတွက်တကယ်ကိုအစွမ်းထက်တဲ့ယရိယာလက်ဆောင်စကားလေးဥစွာဘာနာမှာပါခြင်းပါတယ်နော်ဒီယရိယာဟာလူတယောက်ပူပင်သောကဖြစ်တဲ့အချိန်လူတယောက်ခြင်းနဲ့ကြက်တဲ့ဂျုံတဲ့အချိန်နော်ဘယ်နေမဲ့မီးရတော့မလို့လို့ဒိဋ္ဌံမဲ့ဝင်ရတော့မလို့လို့နော်ကိုကိုကိုနော်ကိုကိုကိုတကယ်ကိုအားကိုးရမဲ့တကယ်ကိုနော်ဘာလို့လို့ဘာကံမှမသိအဲ့လိုမျိုးကြုံတွေ့တဲ့သူတွေအတွက်တကယ်ပွဲတွေ့အလွန်ဆွမ်းထက်တဲ့ယရိယာနီးပါကျွန်တော်ကိုယ်တိုင်လည်းဒီသက်ဒီအချိန်အထိအချိန်ပေါင်းများစွာအဲ့ဒီယရိယာနဲ့ပြဿနာပေါင်းများစွာကိုဖြေရှင်းအောင်နိုင်ခဲ့သလိုကျွန်တော်စီမှာဘေးရင်မေးမြန်းကြတဲ့ပိဋကတ်တွေကိုလည်းပဲဒီယရိယာလေးပြလိုက်တာနဲ့ရင်သူတို့ရဲ့အပူတော့ကရင်သူတို့ရဲ့ပြဿနာရင်သူတို့ကိစ္စတွေကိုဖြေရှင်းနိုင်သွားတယ်တကယ်ကိုဆွမ်းတာပဲလို့တဖို့ပေါ်ပြောလိုက်ရအောင်အစွမ်းထက်တဲ့ပွဲတွေ့တကယ်ယရိယာဇန်တစ်ခုပါအဲ့တော့ဒီယရိယာဟာအလွန်လွယ်ကူတာဖြစ်တဲ့အတွက်အဲတောင်းတန်းရုံနော်အလွန်လွယ်ကူးနေတဲ့အတွက်တောင်းတန်းလူတွေကအော်ဒီလိုလေးလုပ်နေဗျာဖြစ်ရောလားဗျာလို့ပေါ်ဆကြတာရှိတယ်မပေါ်မဆပဲနဲ့တကယ်လေးနဲ့ဆိုဆောင်ရွက်ခြင်းအပြင်အလွန်ကြိုးထူပါတယ်လို့နော်ဒီယရိယာကိုကျွန်တော်ခုနှစ်ရက်သားမီလုံးကိုနှစ်ပေါင်းများစွာပေးခဲ့တယ်။အရန်ဆွမ်းနဲ့ဟောအရန်လည်းအကျိုးရှိတာပဲဆိုပြီးတော့ကျွန်တော်ကိုအဝတ်အစားတွေလက်ဆောင်ပေးတာလည်းရဘူးတယ်။စားစရာတွေလက်ဆောင်ပေးတာလည်းရဘူးတယ်။ဒီနေ့အထိတကယ်ကိုပဲကြီးညိုလေးစားတဲ့ဆရာတယောက်ဖြစ်သတ်မှတ်ထားတာတဲ့ပုံကိုလည်းအများကြီးရှိတယ်။ပြီးတော့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေလိုယဉ်ကျေးသွားတာမျိုးတွေလည်းရှိတယ်ပေါ့နော်။အင်းသားမျိုးရှိတယ်။အလွန်လွယ်တယ်။ဒါပေမဲ့အရန်အကျိုးထူးတယ်။ဘယ်လိုအချိန်တွေမှာလောက်ရလဲဆိုကိစ္စတစ်ခုပြဿနာတစ်ခုကျုံးနေလောက်ကြည့်လိုက်အဲ့ပြဿနာအတွက်ကိုယ့်ဘက်ကအေးအချမ်းပြီးသွားမယ်အခက်အခဲဖြစ်နေတယ်လောက်ကြည့်လိုက်ကိစ္စအတွက်အေးအချမ်းဖြစ်သွားမယ်ဥမာကိစ္စတစ်ခုရှိတယ်ဥမာကိုကပတ်စံအကျိုးဆက်ချင်နေတယ်ကိုကအရန်ဆက်ချင်တယ်ဒါပေမဲ့ပတ်စံအကျိုးဆက်ဖို့လို့ဘယ်မှာဘလို့မှအလုပ်လုပ်မရအောင်ခုကလာဆိုအဲ့ကိစ္စအရန်အဆိုးဆုံးပေါ့ဟာပတ်စံအကျိုးပြန်ဆက်ချင်တယ်ဒါပေမဲ့ကိုလည်းထဲမှာပတ်စံဝင်ပေါက်မရှိဘူးအကျိုးသမားကိုလည်းမျက်နှာပြူနေပြီဟိုကလည်းတောင်းနေပြီဆိုရင်အခုပြောတဲ့ရေတွေကလောက်ကြည့်အဲ့ဥပမာအဲ့ပတ်စံအကျိုးကြည့်ဖို့လမ်းကြောင်းပွင့်လာနေတယ်ဟုတ်ပြီနော်လမ်းကြောင်းပွင့်လာမယ်နောက်တစ်ခုတော့နောက်တစ်ခုကဥပမာဆိုပါစို့အိမ်တော်ကြီးအဆင်မပြေဘူးအာခဏခဏရံဖြစ်နေတယ်အာမျက်နှာချင်းဆိုင်နေတယ်ရံဖြစ်တယ်အိမ်တော်ကြီးဘာဖြစ်နေမှမသိဘူးစုံမဲ့တိုက်ထားသလားသူများပဲတိုက်ထားသလားပြူစားထားသလားဘာဖြစ်တယ်မသိဘူးအဲ့ဒါအဲ့ဒီကိစ္စကြုံနေတယ်ကျွန်တော်ခုပြောမယ့်ကြေရလောက်ကြည့်ပွဲတွေ့နော်အာအေးချမ်းဖြစ်သွားတယ်အဲ့လိုပဲဟာလက်ဖိတ်ဆိုင်ဖွင့်ထားတယ်ဟာမရောက်အောင်လက်တွေရံပိတ်နေတယ်အဲ့ဒါအတွက်ပေါ့နော်ဘယ်လိုလုပ်ရမလဲအဲ့ဒါအခုညီပေးပါအောင်ပေါ့နော်ဘယ်လိုလုပ်ရမလဲဘယ်လိုဆောင်ရွက်ပေးရမလဲဆိုတော့ယရိယာနီးဆိုတော့နော်အကျိုးပြုတဲ့နီးပဲအလွန်ဆွမ်းထက်တယ်အလွန်အကျိုးရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့အလုပ်လိုချင်တယ်အလုပ်လိုက်လျှောက်တယ်ဟာလျှောက်လာရတာတင်းတယ်နော်လျှောက်လာဖို့နေမနေတော့ဘူးပတ်စို့ဓာတ်ပုံနေမနေတော့ဘူးမနေတော့ဘူးပေါ့နော်အဲ့လိုမျိုးအကုန်ကြတယ်များပြီးအလုပ်ရလားဆိုတော့မရဘူးအဲ့တော့အဲ့လိုတွေလာတယ်ဆရာခန့်အလုပ်ရကြတယ်အော်အဲ့ဒီနေရာလုပ်တကယ်ဖြစ်ပါမှာဖြစ်ပါလေလုပ်ကြည့်လိုက်စမ်းပါဟာဖြစ်သွားတယ်အမုံတို့ခင်းလာတယ်ဆရာကျွန်မအလုပ်ရတယ်လာသာထုတ်လို့နော်လာကြတော့တာအဲ့လိုကြုံမှုတယ်အချို့လူကလည်းလောင်းကိုလောင်းကစားကိုအလောင်းစားကိုလုပ်သွားတယ်နော်လောင်းစားကိုလုပ်သွားတယ်ဟာဟိုဘောနော်ဟိုအဲ့ဒါဖြစ်ရင်ဗျာလာကြတော့မယ်ဗျာဟုတ်ကောဟုတ်ရဲ့လားပေါ့အပြိတော့တကယ်ဖြစ်သွားတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့လူတိုင်းရဲ့အပူပင်တော့ကအလိုဆန္ဒရှိသမျှကိုပြေဝချမ်းသာစေတဲ့လူတရရေချမ်းကန်နီးပဲလူတရရေချမ်းကန်ကျွန်တော်တို့မြန်မာစကားမှာရေအသက်တမနဲ့လို့ရေအသက်တမနဲ့လို့ပြောလို့ရှိတယ်ရေဟာအလွန်အသက်ရှင်ဖို့လို့အတွက်ကိုတော့ကြီးမားတဲ့အထောက်အပံ့တစ်ခုရှိတယ်ရေမရှိတော့ဘူးရေပြတ်သွားပြီဆိုသေးနိုင်နေပေါ့နော်နော်ရေအသက်တမနဲ့ဆိုတာရှိတယ်အဲ့တော့ရေဟာအလွန်ရေးကြီးတဲ့အထက်မှာပါတယ်နောက်တစ်ခုကမြတ်စွာဘုရားရှင်ကိုရေချမ်းတော်ကန့်ရင်ဘယ်လိုပြောလဲဆိုတော့ရေကျိုးဆယ်ပါမတောင်းမဲပြည့်တယ်လေဆုတောင်းတောင်းနေစရာမလိုရေကတ်လိုက်တာနဲ့အကျိုးထူးအာနုဘောအရင်အလုံးလိုရှိပြီးသားပဲပေါ့နော်ရှိပြီးသားပဲကဲအဲ့တော့နံပါတ်1ကျမ်းမာရေးညံ့တဲ့လူတယောက်ကျမ်းမာရေးကောင်းသွားခြင်းနဲ့ဆိုရင်ရေဘယ်လိုကတ်မလဲအကျိုးတွေများနေလို့စိုးရင်ပူပန်နေတဲ့ကျွေးတွေမကျေနိုင်တဲ့သူရေဘယ်လိုကတ်မလဲအလုပ်မရလို့အလုပ်ကံမရှိတဲ့သူရေဘယ်လိုကတ်မလဲနောက်တစ်ခါကိုယ့်ရဲ့နော်မိသားစုမှာတယောက်တော့ခိုင်ရန်အမျက်ဒေါသတွေဖြစ်နေလို့ပြဿနာတွေဖြစ်နေလို့ဆိုရင်ရေဘလိုကတ်မလဲမေတ္တာရေးအခြေရေးအိမ်ဆောင်ရေးတယောက်နဲ့တယောက်ပြဿနာတွေတက်နေလို့ဆိုရင်ရေဘလိုကတ်မလဲအဲ့လိုမျိုးနော်
ကိစ္စမျိုးတွေလောကီကိစ္စမှာအဲ့ဒါတွေပဲဘိနေရှားစီလာမေးအကျွေးမဆန်နိုင်လို့လင်မယားချင်းအဆင်မပြေလို့အခြေအဆင်မပြေလို့အိမ်မနေမကောင်းတဲ့လူရှိလို့ဈေးရောက်မကောင်းလို့အဲ့ဒီမိကွန်းတွေကလူမျိုးစုံနဲ့အကြောင်းမျိုးစုံနဲ့ကျွန်တော်တို့စီကျွန်တော်စီကိုလာတာဒါပေမဲ့ကျွန်တော်အဲ့ဒီနီးကိုလူတိုင်းကိုစပေးကြည့်တယ်ဟာအလွန်ဆွမ်းသွားတယ်အလွန်ဆွမ်းသွားတယ်အလွန်ဆွမ်းသွားတယ်အလွန်ကိုအကျိုးပေးတယ်အလွန်ကိုကောင်းတယ်ပေါ့နော်အဲ့ဒါပါလဲဆိုတော့နံပါတ်1မြတ်စွာဘုရားရှင်ကိုရေကတ်တာပါပဲအဲ့လိုပြောတော့အာဗျာကျွန်တော်တို့အိမ်မှာလည်းဖခင်ရေကတ်နေတာပဲဆရာခန့်ရေဒီခမရဘလုံးကဘာအဲ့ရေကတ်တာနဲ့ပြီးရောလားပေါ့ဟုတ်တယ်ဒါပေမဲ့ရေကတ်တာနဲ့ပြီးတယ်ဆိုရင်မဒီလိုမဟုတ်ဘူးရေကတ်တယ်မဒီလိုမဟုတ်ဘူးနံပါတ်1အိမ်မှာကပ်ပြီးတဲ့တောက်တော်ကြီးခွက်တို့တောက်တော်ကြီးကျန်းတို့နဲ့မဆိုင်ဘူးကိုကိစ္စတခုတော့ရေတောက်တော်ကြီးခွက်တစ်ခွက်အစ်စ်ဝယ်ရမယ်ငွေဖလားလေးနဲ့ကတ်လို့ရတယ်စတိခွက်နဲ့လည်းကတ်လို့ရတယ်ဖန်ခွက်နဲ့လည်းကတ်လို့ရတယ်ဒါပေမဲ့အကောင်းဆုံးကတော့ဖန်ခွက်ခနီးနဲ့ကတ်တာအကောင်းဆုံးပဲနံပါတ်1ဒီရေရာအတွက်လိုအပ်တာကတော့လိုအပ်တာကတော့ဟောပေါ့နော်ဖန်ခွက်တစ်လုံးလိုအပ်တယ်ဖန်ခွက်တစ်လုံးဝယ်လိုက်ပါဘယ်နည်းဝယ်ရမလဲဘယ်နာဝယ်မလို့ပန်းနေမှာပဲကြီးကြီးလေးဆိုပိုကောင်းတယ်ဖန်ခွက်ခနီးတစ်လုံးဝယ်လိုက်ပါဝယ်ပြီးတော့လို့ရှိရင်ကိုကအကျွေးကြည်ကျင်တာဆိုရင်အဲ့ဖန်ခွက်အသစ်ခင်းနဲ့ရေကတ်တိုင်းရေကတ်တိုင်းဆူတောင်းမယ်ရေကတ်တကဆူတောင်းမယ်မြတ်စွာဘုရားရှင်ကဖန်ခွက်အသစ်နဲ့ရေကတ်တယ်ပေါ့နော်ရေကတ်ပါလေဖရာတပိတော့အီရေချမ်းကိုအရှင်ဖရာကိုတီးသက်ဤတောက်တော်ရေချမ်းကွက်နဲ့ကတ်လှူပါလေဖရာဤတို့အရှင်ဖရာကိုတီးသက်နော်ဒီတီးသက်တောက်တော်ရေချမ်းကွက်နဲ့ဤကဲ့သို့တကုတကကတ်တာပဲတကုတကကတ်ရတဲ့အတွက်တပိတော့မှကြုံတွေ့နေတဲ့အကျွေးမြေကိစ္စလေးတွေအကျွေးမြေပြည်လင်ရပါစေဆက်နိုင်ရပါစေဖေဟာအေးကနေအလုံးများသေးရဲ့သူကလည်းရေခွက်အစ်စ်ကလေးဝယ်ပြီးတော့မြတ်စွာဘုရားရှင်ကိုတပည့်တော်တောက်တော်ရေကန်းခွက်အစ်စ်နဲ့တခုတကန့်ပေါ့နော်တိသက်ရေကတ်လူပါလေဖေဟာဒါကြောင့်တပည့်တော်အလုံးရပါစေဖေဟာအဲ့လိုရေခွက်ခေတစ်ခွက်ဝယ်ပြီးတော့ကတ်မယ်အဲ့ဒီရေခွက်ကမိမိတဦးတည်းသာလင်မူပိုင်တခြားမိသားစုဝင်လည်းကတ်လို့မရဘူးတခြားသူလည်းကတ်လို့မရဘူးတခြားလူလည်းကတ်လို့မရဘူးပေါ့နော်တယောက်ကမှအဲ့လိုကတ်မယ်အဲ့လိုကတ်လည်းပြီးသွားပြီဆူတောင်းမယ်ဥပမာဆိုပါစို့အိမ်ရောက်ထွက်ချင်းနေတဲ့ရေရည်အချင်းနာများပြီဒါပေမဲ့အိမ်ကရောက်မထွက်ဘူးဆိုရင်လည်းပဲအဲ့လိုရေခွက်ခေးအစ်စ်ဝယ်ပြီးတတ်တခရီးကတ်မယ်အဲ့လိုကတ်မိတဲ့အခါမှာမြတ်စွာဘုရားရှင်ရဲ့လက်ရဘက်ဘုရားရှင်ရဲ့လက်ရဘက်ဆိုမိမိရဲ့လက်ဝဲဘက်အဲ့ဘုရားရဲ့လက်ရဘက်မှာကတ်ထားမယ်ဘုရားရဲ့လက်ရဘက်မှာကတ်ထားမယ်ကတ်ပြီးသွားရင်မြတ်စွာဘုရားရှင်ရဲ့လက်ရဘက်မှာလှူဒန်းရတဲ့အတွက်လှူဒန်းခွင့်ရတဲ့အတွက်တပည့်တော်ရဲ့အလုံးများသေးတဲ့ကိစ္စရပါစေဘူးအကျွေးမကျေသေးတဲ့ကိစ္စအကျွေးကျေပါစေနောက်တစ်ခါဘာဘာဘောနော်ဥပမာကျမ်းမာခြင်းတဲ့ကိစ္စမိသားကိုကျမ်းမာပါစေဘုရားဖြစ်ပါလေဖခင်ရဲ့လက်ရပဲလက်မှာကတ်တာကျွန်တော်တို့တွေကဥပမာဆိုပါဆိုပါဗျာဟိုလက်ရပဲဟာစားတာတောက်တာအာအလုံးအသုံးပြုတယ်အဲ့လက်နာလေးကိုနှီးသွားတာမြတ်စွာဘုရားရှင်လက်ရပဲဆိုဖခင်ရှင်ရဲ့လက်နာမှာကိုယ်ရေခွက်ခရီးကိုကတ်လိုက်တာတတိတသန်နဲ့ကတ်တာတာမန်မျိုးရောခေါတော့ခေါလည်းမဟုတ်ဘူးတတိတသန်ရေခွက်ခရီးကတ်လိုက်တာအဲ့တော့မိမိဘက်ကကြည့်ရင်လောက်ဝဘက်ဖះဆိုတော့ကိုယ့်ဘက်ကိုမျက်နှာဆိုင်တာဖြစ်တော့ဖះရဲ့လက်ရဘက်ဖះဆိုရင်လက်ရဘက်မိမိဘက်ကဆိုလောက်ဝဘက်အဲ့ဒီကိုကတ်လိုက်မယ်ကတ်ပြီးသွားရင်အရှင်ဖះရဲ့လက်ရဘက်မှာရေချမ်းကတ်လှူခွင့်ရတဲ့အတွက်အဲ့ဒီကိစ္စအဆင်ပြေရပါစေဖះတပိတော့ခုနှစ်ရက်ဆက်တိုက်မပြတ်မကွက်လှူဒန်းပါမယ်ဖះပေါ့နော်အဲ့ခွက်ခရီးနဲ့ပဲလှူရမယ်ခုနှစ်ရက်ဆက်တိုက်လောအဲ့ဒီတောက်တော့ရန်ခွက်ခရီးနဲ့ပဲလှူရမယ်လှူခုနှစ်ရက်ဆက်တိုက်လှူတိုင်းခုနှစ်ရက်ဆက်တိုက်လှူပြီးတဲ့ခါကျရင်အဲ့ခုနှစ်ရက်တွင်ထဲမှာတိတိတသာသာအထောက်ပံ့တစ်ခုပေါ်လာတယ်စိတ်ချမ်းသာစရာတစ်ခုပေါ်လာတယ်။နောက်ထပ်ခုနှစ်ရက်အဲ့ဒီဖခင်ရဲ့လက်ရဘက်မှာရေကတ်။ तू ကအနည်းဆုံး3ချိန်ကတ်ကြည့်ရတယ်။အဲ့3ချိန်အတွင်းထဲမှာအလွန်ထူးကြတယ်။အလွန်ထူးကြလာပါတော့။3ချိန်ကတ်ပြီးသွားပြီဆိုရင်ဥပမာပေါ့အကျိုးရဗျာတင်းရထောင်ကြီးတင်တာဒီဒါလေးကတ်လိုက်တဲ့ခါကျဘလို့ဘလို့လေးတော့အဆင်ပြေတယ်ပေါ့။နှစ်ခုခုတော့အဆင်ပြေလာတယ်။ဒါပေမဲ့ထပ်အဆင်ပြေခြင်းလည်းဆိုရင်နောက်ထပ်ရေခွက်အစ်စ်နဲ့ပြည့်ပြီးသွားထက်ကတ်အဲ့ဒီမြတ်စွာဘုရားရှင်ကိုလှူဒန်းလာတဲ့ရေခွက်ကအဲ့ဖခင်မှာပဲရေခွက်တစ်ခွက်တိုးသွားလိမ့်မယ်။ဒါပေမဲ့ကိုကနောက်ထပ်ရေခွက်အစ်စ်ကိုအရှင်ဖခင်ကတပိတော့နော်ရေခွက်တောက်တော်ရန်တောက်တော်ရေခွက်အစ်စ်နဲ့တတိတန့်အရှင်ဖခင်ကိုကတ်လှူပါလေဖခင်အရှင်ဖခင်ရဲ့နော်ညာလက်တော်နီးမှာအီရေချမ်းတော်ကတ်လှူခွင့်ရတဲ့အတွက်တပိတော့ဘာကြုံတွေ့နေရတဲ့ကိစ္စအရှင်ပြေရပါစေဖခင်ပေါ့နော်အရှင်ပြေရဖခင်အဲ့ဒါတနေ့ကိုအနည်းဆုံး2ချိန်ကတ်မယ်မနေ့ကို2ချိန်ကတ်မယ်ညကို2ချိန်ကတ်မယ်ဒီတော့ပုံပြင်ကတ်လို့ရတယ်ဆိုဖះစာရှစ်ခိုးတယ်တခြင်းကတ်တယ်ဖះဖះရှစ်ခိုးပြီလေတခြင်းကတ်မယ်အဲ့လိုမျိုးကတ်လူချင်းအပြင်ဖះရဲ့လက်ရတော်ဟာလက်ရတော်အနည်းကိုရေချမ်းရောက်သွားတယ်ရှင်းရှင်းမြန်မြန်အဲ့ဒီကိစ္စအောင်မြင်သွားတယ်ရေဟာတကယ်ကိုပဲထူးခြားတဲ့အကျိုးအ ాను ဘောရှိတယ်တကယ်ဆွမ်းတယ်အဲ့တော့ခொနည်းသားသမီးတော်တော်များများကျွန်တော်မိတ်ဆွေများမှာဈေးအရန်ကြီးမှအရန်ပတ်စံကြီးကုန်မှတကုတ်တကန်ကြီးလုံးမ
ရတရားလေးဆိုတာစွန့်နေလို့အတော်များများအလေးထားကြရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဂမ်ဘီယာမှာလက်ဖက်တီးကိုကွန်းတရားနဲ့တင်အောင်မြင်သွားတဲ့ရတရားလေးနော်ရေတစ်ခွက်ပန်းတစ်ပွင့်နဲ့တင်အောင်မြင်သွားတဲ့ရတရားလေးအများကြီးရှိပါတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်မိတ်ဆွေတို့အတွက်ကျွန်တော်ဆွေမျိုးတွေအတွက်မြတ်စွာဘုရားရှင်ကိုလူတိုင်းတောက်တော်ကြီးကြံကတ်နေတာပဲဘုရားရှင်နာမှာလူတိုင်းလှူဒန်းနေတာပဲဒါပေမဲ့တတိတတန်ဖြစ်သောဖန်ခွက်တောက်တော်ကြီးကျန်းခွက်အသည့်ဖြစ်သောဖျားရှင်လက်ရတော်အနည်းတွင်ကတ်လှူသောမိမိရဲ့အလိုဆန္ဒကိုတီးတန့်ဆူတောင်းဒိဋ္ဌံပြုသောခွန်ရတာကာလအတွင်းမပြတ်မကွက်ပူဇော်သောဆိုသောဂုံသူဝိသေသကောင်းကျိုးတွေဟာရေကျိုးဆယ်ပါးမတောင်းမဲ့ပြည့်ခြင်းနဲ့အတူမိမိအဓိဋ္ဌံထားတာကိုလည်းအလွန်ပြည့်စုံချမ်းသာစွာရရှိပါれတကယ်အကျိုးထူးလို့တကယ်အထက်ထပ်ပြောပြတာဖြစ်ပါれနော်အဲ့တော့အကျိုးတွေရခြင်းနဲ့အဲ့ဒါဖျားရဲ့လက်ရဘက်မှာရေကတ်နောက်တစ်ခါကျွန်တော်တို့ဘသူနဲ့အဆင်ပြေခြင်းနဲ့ရေကတ်တင်နှံဖွင့်တဲ့တင်နှံတက်တက်လူတွေလာစင်းလို့ရေကတ်လက်ဖက်ဆိုင်ရောက်ကောင်းခြင်းနဲ့ရေကတ်အန်နီယာတွေကင်းခြင်းနဲ့ရေကတ်အဲ့တော့တကယ်ကိုပဲကြုံတွေ့ရတဲ့ကိုယ့်ရဲ့အခက်အခဲကိုတကယ်ကိုပဲချက်ချင်းဒိဋ္ဌလက်တွေအကျိုးပေးပြီးတော့တကယ်အကျိုးထူးတဲ့ရည်ရပါပဲနော်ရည်ရပါပဲဒါကြောင့်ကျွန်တော်မိတ်ဆွေခုနှစ်တိုင်းမြတ်အားလုံးအပန်းမကြီးပါဘူးလို့နော်အပန်းမကြီးဘူးကိုပါကိုဖန်ခွက်ခိတလုံးဝဲဘုရားမြတ်စွာဘုရားရှင်ကိုတပည့်တော်တတိတန်ရေကပ်ပါလေဖုရားအရှင်ဖုရားကိုရေကပ်ရတဲ့အတွက်တပည့်တော်ကျွေးမြေတွေကင်းရပါစေဖြစ်ချင်တာဆုတောင်းအရှင်ဖုရားရဲ့လက်ရတော်အနည်းတွင်ကတ်လူရခြင်းကြောင့်အလင်းအမြန်အောင်မြင်ရပါစေဖုရားလို့ခုနှစ်ရက်ကတ်ကြည်လိုက်ပါဗျာခုနှစ်ရက်အတွင်းမုတ်ချထူကြအောင်မြင်ပါလိမ့်မယ်လို့ဒီနေ့ညလိုတရနော်အိဆာတေယရေချမ်းတော်ကန်လီအလိုတော်ပြည့်ကုသိုလ်တော်နည်းကိုစကားနဲ့ဆောင်လေးပါလိုက်ပါတယ်เนาะလုံရင်ဆန္ဒလေးပြည့်ကြပါစီဗျာเนาะ